ဟလိုဟလိုမင်္ဂလာပါကျွန်တော်ရဲ့ ECBS channel ကနေပြန်လဲជួសអាចပါတယ်ကျွန်တော်ဗီဒီယိုမတင်ဖြစ်တော့တော်တော်ခြားသွားတယ်ဘောနာလုံး sorry ပါကျွန်တော်ရဲ့ဗီဒီယိုကိုជិសுအပေးရတဲ့အတွက်လည်းပဲကျွန်တော်ជិសுတင်ပါတယ်ပို့ပြီးတော့ဒီဗီဒီယိုဟာဘောနာ ပရိသတ်တွေအတွက်အကျိုးရှိတယ်ဆိုလို့ရှိရင် subscribe လုပ်ပေးကြပါ၊ like လုပ်ပေးနိုင်ပါတယ်။အဲတော့ဒီနေ့ကျွန်တော်အနေနဲ့ပြောမယ့်အကြောင်းအရာကတော့ how to speak english fluently ဖြစ်ပါတယ်။ any barriers ကဘယ်လိုခြုံမစွာပြောမလဲဆိုတဲ့အရာပဲဖြစ်ပါတယ်။ကျွန်တော်ဒီ any barriers ကိုစတင်လေ့လာခရောင်းကလည်းပဲဒီလိုပဲအဖြတ်တိုင်းခဲ့တယ်။ကျွန်တော်အခုပြောပြမယ့်အကြောင်းအရာတွေပဲကျွန်တော်လေ့လာခဲ့တယ်ပေါ့နော်။ အဲအဲ့လိုဆိုရတဲ့အကြောင်းအရာတွေကပါလေဒီအကြောင်းအရာတွေကိုတိရှိသွားမယ်ဆိုလို့ရှင်ပရိုက်တာတွေအနေနဲ့အခုစာတင်ထားရဲအင်္ဂလိပ်စာစာတင်ထားရဲအနေနဲ့တော်တော်လေးအထောက်အကူပြုနိုင်မယ်လို့ကျွန်တော်အနေနဲ့ထင်မြင်မိပါတယ်အဲ့လိုဆိုတော့ကျွန်တော်တို့ဒီကောင်းစင်လေးကိုဆက်ပြီးတော့တွေးရအောင်ဒီနေ့ဒီ lesson ကိုကျွန်တော်၄လာကြရအောင်နော်ခဲအဲ့လိုဆိုလို့ရှင်တော့အင်္ဂလိပ်စာပါတာစကားကိုကျွန်တော်ちょちょမုံမုံပြောဆိုချင်းတယ်ဆိုလို့ရှင်ပထမဦးဆုံးကဒါပြောချင်မှလို့ပါဘူး အာ uh, correct pronunciation ပေါ့နော် correct pronunciation pronunciation ဟုတ်ပြီနော်ဒါကျွန်တော်ကလည်း pronunciation ကိုပြောပြနေတယ်ကျွန်တော်ရဲ့ကိုတိုင်အတန်ထွန့်လည်းတအားမကောင်းဘူးဆိုတော့သိပေမကောင်းပါတော့။အဲ့လို့ဆိုတော့ဒီ paramonsong အနေနဲ့ကဂျာတော့အင်းလေးစာပါรัสကိုကောင်းကောင်းချော့ချော့မှုတ်မှုပြောချင်းနေဆိုရင်အတန်ထွန့်မှန်ဖို့ရည်ကြည်တယ် ตุเดียแจกก็ร็อสคิปปิ้งซัมซาวด์สဖြစ်ပါတယ်အချို့ရောအတန်တွေကိုနိတိစစ်ကရောသူတို့စကားပြောတဲ့အခါမှာမထွက်ဘူးเนาะစကားလုံးကသူ့ရဲ့ pronunciation အတိုင်း dictionary ထဲမှာရေးထားတဲ့အတိုင်းမပြောကြအောင်เนาะနောက်တစ်ခုကจร Master Weak Forms သူတို့ကစကားပြောတဲ့အခါမှာ smooth ဖြစ်တာပြင်ပြစ်တာဘာကြောင့်လဲဆိုရင်စကားလုံးတိုင်းကိုသူတို့ကပြပြတတ်တတ်အတိုင်းလောက်ထိမပြောအရေးမကြီးတဲ့စကားလုံးတွေကိုမပြောအာအတန်အသိမထွက်တောင်เนาะအာแน่ๆပဲ khap pya pya ba twat. အဲ limiting, Now, okay. being, guitar, so ့ဒါကိုသူရဲ့ weak form အတန်အတွက်တွေပေါ့နော်။ဒီတချို့ရုစကလုံတွေက strong form ရှိတယ် weak form ရှိတယ်။အတန်ပြင်းတဲ့ဟာရှိတယ်။အတန် khap pya pya လေးသူတို့ပြောတာလိုရှိတယ်နော်။အာနောက်တစ်ခုကကြတော့ slurring ဒါ music တင်ဂီတမှာကြတော့ slur ဆိုတာတစ်ဖက်ချောင်းကိုရောက်သွားတာပေါ့နော်။အတန်ကိုတစ်ဖက်ရောက်တဲ့အထည်ကိုသူကအာယူသွားလိုက်တာမျိုးပေါ့။ပြောမှဆိုရင်တော့ စကလုံးတစ်လုံးပြောတဲ့အခါမှာနောက်စကလုံးတစ်လုံးထဲကိုအရောက်ပို့ပေးလိုက်တာဒီအနောက်တစ်မျိုးက connecting words ပေါ့စကလုံးတစ်လုံးနဲ့တစ်လုံးကိုဆက်လိုက်ပြီးတော့ပြောသလိုမျိုးပေါ့နော်အဲ့ဒါတွေအဲရှိပါတယ်တဲ့အဲ့လိုဆိုတော့ဒီအချက်၄ချက်ကိုပဲထပ်ပြီးတော့ detail ပေါ့နော် detail ပြန်ကြည့်ရအောင်အဲ့လိုဆိုတော့အနံပါတ်၁ကတော့ correct pronunciation ဆိုတဲ့အထက်မှာဒါကတော့ပြောရဆောင်မလို့ဘူးเนาะ၂ကို correct pronunciation ကျွန်တော်ထပ်ထည့်ထားတယ် အဲအ uh, uh, no? ဲ e ့တော့ကြာတော့ဒီအဥမာ read တော့เนาะ r e a d read တော့အဲဒီလိုမျိုး six အစကားလုံးတွေပေါ့နော်ဖတ်တယ်ဆိုတဲ့အရာက past two ကျိုင်းလေပဲသူက read ပဲရေးထားတယ်ဒါပေမဲ့အတန်ထွက်ရပါလဲ red เนาะမြန်မာပြီမှာ past two လို့ခေါ်တာပေါ့နော် verb uh, verb ပုံစံဒုတိယ version ပေါ့ second version ပေါ့ past tense လို့ပြောမှာပေါ့နော် အာ uh, now verb 3 past participle ပေါ lo, ino, go, an, time, ့နော်အဲ့ဒီ verb 1 verb 2 verb 3ဒါမြန်မာနိုင်ငံအခေါ်အဝေါ်နဲ့ねကျွန်တော်မြန်မာနိုင်ငံအခေါ်အဝေါ်အနေနဲ့ကျွန်တော်ပြောနေတာပေါ့နော်အဲ့လို့ဆိုတော့ verb 1ဆိုရင်တော့သူရဲ့မူရင်းပုံစံပေါ့အာဒီ verb 2ဆိုလို့ရှိရင်တော့အတန်ထက်တယ်ပြောင်းလေတတ်တာပေါ့နော်တချို့ສະກလုံးน่ะဒီအတိုင်းသူရဲ့ spelling အတိုင်းရေး spelling ကဒီအတိုင်းပဲအတိုင်းပဲအတန်ထွက်ကမတူဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကအတန်ထွက်တိုင်းကိုတိဖွလို့အပ်တယ် a correct pronunciation ကိုကျွန်တော်ကသိရှိဖို့လိုရတယ်အဲ့ဒါကိုပြောချင်တာပါနော်ဒုတိယအချက်က ச்சார ော plural form family a plural လို့တက်ခါမှာเนาะတချို့ noun တွေက plural လို့တက်ခါမှာအတန်ထွက်လေးတွေကသူက s နဲ့ es တွေထည့်လဲအဲ့ဒါတွေကိုကျွန်တော်တို့ကအတန်ထပ်ဖတ်တတ်ဖို့အရေးကြီးတယ်เนาะဒါအဲ့လည်းပဲ correct pronunciation ထွက်တတ်တာပဲပေါ့နော် နောက်ပြော verb တွေကို s တွေ es တွေထည့်ထားတာရှိရအောင်တချို့ verb တွေက verb 1တွေမှာ es ထည့်တာအဲ့ဒါ be tense မလားဆိုတော့ present simple tense เนาะ third person singular ဖြစ်လို့ရှိရင်ဒီ verb တွေမှာမထည့်လဲဆိုတော့ es ထည့်သူက statement လုပ်တဲ့အခါမှာเนาะ negative statement လုပ်ရင်မထက်မထွက်တော့မထည့်တော့ s နဲ့ is မထည့်ဘူး กดดัสเนี่ยอะมิโกนโลไลได้อะตมดัสเนี่ยเนเกทีฟโลไลได้เนาะดัสน็อตอဲလိုမျိုးป่ะโอเคအဲ့ဒါကိုနောက်ပိုင်းပြန်ပြီးတော့အသေးစိတ်ပြန်ရှင်းပြမှာဖြစ်ပါတယ်နောက်တစ်ခါကျတော့ possessive ကစတာကျတော့ပိုင်းစင်ချင်းပြပေါ့เนาะဥပမာဖြစ် James ဆိုရင်မွိုင်းကလေးအနေသူရဲ့နာမည်က James အ S อ่ะတန်ပါပြီလားအဲမှာသူက apostrophe s ပြန်ထည့်လိုက်တော့အဘလိုထ่မလဲเนาะ James's နောက်ပြီးတော့ David David's all is atan ne ya s atan ne phit nai ne z atan le phit nai ne no arao now pai tinaro pyan le la cha ya aw tacho do youtube video re ma tacha sia twi sia ma re pyan shin pya tha dar aw le tinaro twi ya ba le aidi video re ma chi pyo lo le be le la lo ya ba le ke now tat ya achek ka jaro past simple ne past participle da verb 2 ne verb 3 ah ed re ne so ne atan ne wo da la be meme phoe aji ba le no อ่ะสรุปดาวนี่ก็อกลงมาป่ะแล Correct Pronunciation อ่าสระกล้องใต้โกกว่ากองๆนี่อ่าตไอ้ตันถวตะผอยินจำจนเราပြောขึ้นมาเลยตัวที่อาฉะอนเนี่ยก็ Skipping Some Sounds ตะชู่สระกล้องเนี่ยอตันถวอตันเป็นดูเนี่ยไม่ถวจ้ะอ่ะสรุปဥမှာဖြင့် bottle เนาะ blend တော့အတ္တကိုဘယ်လိုခေါ်လဲဆိုတော့ glottal stop တွေပေါ့နော်တချို့စကားလုံးတွေလူတွေကအသံကမပြောပဲနဲ့အတ္တမထွက်ပဲနဲ့သူတို့ကြော်သွားတာရှင်အဲဥပမာဖြင့် bottle ဆိုရင်တချို့တော့ english accent တွေမှာဆိုလို့ရှင် bot oh ဆိုပြီးတော့ပြောရနော် pattern ဆိုရင်လည်းပဲပါလဲ pattern water ဆိုရင်လည်းပဲ what are နောက်ပြီးတော့ student ဆိုရင်လည်းပဲပါလဲ student certain ဆိုရင်လည်း certain alumni ပေါ့နော် और ဒုတိယကတော့ skipping sounds between words ဥပမာအဖြစ် good morning အဆကားလုံးတွေတစ်လုံးနဲ့တစ်လုံးပြောတဲ့အခါမှာတချို့တော့အတန်တွေကိုမြုပ်တာဥပမာအဖြစ် good morning ဆိုရင်ကောင်းတော့နာနဲ့ခင်းပါဆိုရင် good morning ဆိုပြီးတော့လူတွေကမပြောကြအောင်နော် native speaker တွေကတော့ a good ဆိုပြီးတော့ good morning good morning good ma သူက nowth morning ဆိုရက်အตาကဗစပိတ်ပြီးတော့စရတယ်နော်อืม morning ဆိုပြီးတော့ အင်းလည်းစတဲ့အတွက်ကြောင့်လို့သူက good morning လို့မပြောတော့ဘူး good morning အဲ့လိုဆိုတော့ morning ကိုပြောရတာအဆင်ပြေသွားတာပေါ့နော် good morning နောက်တစ်ခုကကျတော့ give me တာလလဲဘဲသူနည်းလောက်မှာ give me g i m m e ဆိုရအတန်ထွက်နဲ့ပြောကြတယ် give me give me ဆိုပြီးတော့မပြောကြဘူးပေါ့နော်နောက်တစ်ခုက chinese speaking တာလသူနည်းလောက်မှာ chinese speaking japanese speaking ဆိုပြီးတော့ပြောတာတာအတန်ထွက်ရတာ Oh, awkward ဖြစ်တာပါတော့เนาะအဲကွာကြတာပေါ့အဲ့တော့ဆိုတော့ chinese speaking အဲ့ဒီ chinese ဆိုရက်အတန်တန်တဲဝဲယူတော့ रे အဲ့ဒါနဲ့ပဲ speaking ဆက်ပြောလိုက်တယ် chinese speaking chinese speaking ဆိုတော့မပြောတော့ chinese speaking နောက်တစ်ခုကတော့ worked together to nil gang ပဲဝင်အောင်ခုန attack ကပြောခဲတော့တလို့ပဲ work မှာ t အတန်းနဲ့သုံးတယ်အဲ့ဒီ id ရဲ့ id ရဲ့အတန်းထက်ကအဲ့တော့ဆိုတော့ together မှာလည်းပဲ t အတန်းနဲ့စရတယ်ဆိုတော့အဲ့ဒီ t နှလုံးကိုတစ်လုံးနဲ့ပဲယူတယ် work together အဲ့လိုပြောတာပေါ့နော်ဒါကတော့ဥပမာပြောင်းမှာဆိုရင်အများကြီးပါတယ်ကဲအဲအဲ့တော့ now မှာပဲ၉ဟာနဲ့ကိုပြန်ပြီးတော့လေ့လာကြတာပေါ့နော် now တတိယအချက်ကတော့ master weak form ဒါကတော့ strong form ဖြစ်တယ်လို့ပါလဲ weak form တွေကိုတိဖို့ရေးကြည့်ရဲဥပမာပြင် noun pronoun တွေเนาะအဲ့ဒါ he him his to her to them no i my myself you အဲ့ဒါတွေကိုအမြင် data nib ပါဗောနော initiating speaker တွေရောက်အာမပီမတနယ်ပဲပြောကြပါလေ now ဒုတိယအချက်ကတော့ helping verbs တွေပေါ့เนาะအာအဲ့ဒါတွေကတော့ am is are was were been they has have they do does did အဲ့ရတွေပေါ့เนาะအဲ့ရတွေကမပြိမတပြောကြတယ်နာမ်ထက်တစ်ခုကတော့ conjunction နဲ့ preposition တွေ and or but at the of of เนาะ for တို့အဲ့ရတွေကိုမပြိမတပြောတယ်နောက်တစ်ခုအရေးကြီးတာကတော့ဒါเอ่อ shwa ပေါ့เนาะ shwa ဆိုတာသူ့ရဲ့အတန်ထွက်အာဆိုတဲ့အတန်ပဲဖြစ်ပါတယ်အဲ့ဒါ english စာမှာနေရာကြပဲဖြစ်ပါတယ်เนาะဒီ english အတန်တိုင်းမှာ စကားပြောလိုက်လို့ရှိရင်နော် English တယောက်ကစကားပြောလို့ရှိရင်တွဲရတန်တွေแท้มาအများဆုံးအပါဆုံးပေါ့နော်တွဲအတန်ထွက်အများဆုံးအတန်ကပါလဲဆိုရင်ชัวအတําဖြစ်ပါတယ်အဲ့ဒီชัวตันကိုကျွန်တော်ပေါ့နော် phonetics basic one မှာလာမတည်ဘူးကျွန်တော်အောက်မှာ link မှာကျွန်တော်ပြန် chart up ပြေးပါမယ်အဲ့ဒီ basic one နဲ့ two မှာနည်းနည်းပတ်ပါပြောထားတာရှိပါတယ်နောက်ပြောชัวနဲ့ပတ်သက်ပြီးတော့နောက်ပိုင်း detail ပေါ့နော်အဲ့အဲ့ဒါကို label video video label ကျွန်တော်ပြန်ပြပြီးတော့ပြည့်လို့ပြည့်တော့တင်ထားมาဖြစ်ပါတယ် cashs up ပြီးတော့ dual အဲ့တော့ now sound အချက်ကတော့ slurring or connecting words เนาะဒါကတော့ slur လုပ်တယ် connect လုပ်တယ်စကားလုံးတစ်လုံးနဲ့တစ်လုံးကိုဆက်ပြီးတော့ပြောတယ်ဥပမာဖြင့် ending with vowel sound starting with vowel sound အာစကားလုံးတစ်လုံးကဗာနဲ့စုံတယ်ဆိုတော့ဗာ vowel ၊တရအတာနဲ့စုံတယ်နောက်ပြီးတော့နောက်ထနောက်ဆက်တွဲနောက်ထစကားလုံးတစ်လုံးကကြတော့တရအတာနဲ့စတယ်ဥပမာဖြင့် me and you ငါနဲ့မင်းပေါ့နော် me and you မှာ me ဆိုတဲ့အတန်ကအဲသူက e ဆိုပြီးဆုံးတယ်နော် and ကလည်းပဲ and sar အဲ့ဆို me and ပေါင်းလိုက်လို့ရှိရင် me and ဆိုပြီးတော့အတန်ထွက်တယ်နော် me and ဆိုပြီးတော့မပြောတော့ဘူးဘယ်လိုပြောမလဲ me and yeah အတန်ထွက်နေနေပါပါရတယ်နော် me and navbar you and i ဆိုတော့ဟာ you ဆိုပြီးပြောမှဆိုင် u ဆိုတော့သူကဘောင်းနဲ့သုံးတယ် and ကလည်းပဲ a နဲ့စတယ်အဲဆို ar you want huwa အတန်နဲ့သူကဆက်ပြည်เนาะ you and die ဒါတွေကိုနောက်ပိုင်းကျွန်တော်အတေစိတ်ပြန်ပြောပြသွားမှာဖြစ်ပါတယ်เนาะ v o e ဒါလည်းပဲ v o e v o ကိုဆက်လိုက်တော့ပါလဲ v o o နဲ့ a ကိုဆက်လိုက်တော့ away away ဘာနာ way အတားအဲ့လိုမျိုးမပြီးမတလည်းပြောရတယ် vo ကကျတော့ vo yo yo ဆိုပြီးတော့မပြီးမတလည်းပြောတာပါနော် vo way နောက်တစ်ခုက cn c နဲ့ n နဲ n. ့စလိုက်တယ် cn เนาะ cn cn စာတဖြစ်ပ an ေါ့နောက်တစ်ခုကကျတော့ consonant နဲ့ sound ပြီးတော့ vowel နဲ့စတဲ့စကလုံးတွေအဲ့တော့ you and die เนาะคุณน่ะแท้มาปาร์2ตัวนี้だめดูก็รคอนซันท์เนี่ยส่งไปแล้ววาวเนี่ยสะเลยสะกล้องอ่าอุมาออเนี่ยป่ะล่ะ and i มาจิไหล and เนาะคอนซันท์เนี่ยส่งในจึ r สร้อตาเนี่ยส่งเนอายก็จ้ะเราว่าแลวาวเอาซอ and i die ผิดตัวเนาะ and die you and die เนาะ black or white black เนี่ยส่งเนเนาะออก็จ้ะเรา Or black hole black white tâm hồ uh, all week weak form biểu black black white black white à uh, cho là but I like but I but mà ta ở ta but I got I vowel, as a but I แต่มันบาร์ดก no? ับเจอตัวอ่ะคอนจังค์ชั่นบอกเซนเทนซ์ตะคูณนะตะคูณเสร็จตามีนิ่งตะคูณน่ะตะคูณก็ตัวอ่ะออปโพสอนินะพอปะไปเลยคอนจังค์ชั่นอันนี้น่ะตรงเอาล่ะสรเอาไอ้บาร์ดก็แล้วเป็นวีกฟอร์มชื่ออะไรบุตเนาะบะไทบะไทสุเปอร์ปี้ๆตาดๆเปียออกเสียมนเราไปเลยบะไทเนาะบัตเทนไลค์บะไรไลค์อะมิวๆเปียจ๋านะวะเนาะฟาร์อะเวย์เอระเลเวลฟาร์มากยืนน่ะซ้อมน่ะเนาะ also far away uh, way far away uh, Far away uh, uh, no, so, uh, so, uh, so, uh, so uh, far sound uh, no far far uh, bale consonant also vowel also consonant vowel far away far away ကဲအားလုံးကိုအာကျေးဇူးတင်ပါတယ်။ဒီလောက်ထိကြည့်ရှုပေးတဲ့အတွက်ကျွန်တော်ရဲ့ lesson ကိုဒီမှာပဲအရနာဖွင့်ပြပါ။နောက်ထပ် video တွေမှာခင်ဗျားကပြောခဲ့တဲ့အကြောင်းအရာတွေကိုပြန်ပြီးတော့ဒီစိတ်ကျွန်တော်ပြန်ဝေးငှားသွားမှာဖြစ်ပါတယ်။ကျွန်တော်ရဲ့ video မှာမေ့ချင်တာရှိလို့ရှိရင်နောက်ထပ် video တွေမှာတော့လောက်ကောင်းဒီ video ပြန်ပြီးတော့ဘောနို clarify ပို့ပြီးတော့ရှင်းရှင်းလင်းလင်းသိချင်တယ်ဆိုလို့ရှိရင်လည်းပဲ comment box မှာအမီပေးလို့ရပါရဲ့။ feedback တွေတွေ comment section မှာဟောပြပေးပါလို့အားလုံးကိုကျေးဇူးတင်ပါတယ်။ ပြန်ဆောင်ကြတာပေါ့နော်